40ကျော်အန်တီမမတွေရဲ့ရင်ခွင်နားခေါလုံခြင်းနဲ့ဆိုရဲ Anonymous အလုံးမဲမိကလာပါ Dummies နောင်ကနေချိုးဆိုလိုက်ပါတယ် Anonymous ကတော့ထားလိုက်ပါတဲ့တပုတ်ထဲနဲ့ပြည်သက်တွေချမှာတဝန်တိုးအောင်မြင်လာခဲ့ရပါတယ်ဒီတဲ့ချင်းကသူ့ရဲ့ပထမဆုံးတဲ့ချင်းဖြစ်ပေမဲ့လည်းမထင်ထားလောက်အောင်ကိုအောင်မြင်ခဲ့ပါတယ်။တာမန်လို့သမားဘွားနဲ့တဲ့ချင်းလေးသွင်းဖို့တောင်ခက်ခက်ခဲခဲစ조사ခဲ့ရပါတယ်။စ조사လို့နဲ့ Anonymous ရဲ့တဲ့ချင်းကိုတော့လူငယ်တွေတာမကကလေးလေးတွေကအစလူကြီးတွေအဆုံးပါဇက်ဖျားကမချအောင်အားပေးကြပါတယ်။ Anonymous ကိုတော့အသက်30ကျော်40ရွယ်အန်တီကြီးတွေကပေါ်ပြီးအားပေးကြတာများပါတယ်။ Anonymous ကအောင်မြင်လာတာနဲ့အမျှကြောင်ညာတွေပါမပြတ်ရိုက်ကူးနေရပါတယ်။ရောသားစ조사တဲ့သူဖြစ်တာကြောင့်ရွှေဆိုင်ပိုင်ရှင်တွေကလည်းချစ်ကြတာကြောင့်စိန်ရွှေရတနာဇေယျပွဲတော်တွေကိုလည်းဇက်တိုက်ဖိတ်ကြားခြင်းခံနေရပါတယ်။ Anonymous ကအမေဖြစ်သူနဲ့ညီမလေးကိုပြပြဆုံဆုံထားချင်တာကြောင့်အလုပ်တွေအရန်ကို조사နေတာဖြစ်ပါတယ်။အမေကိုကောင်းကောင်းထားချင်တယ်၊စိတ်ချမ်းသာအောင်ထားချင်တယ်ဆိုပြီးလဲတဖော့ဖော့ပြောတတ်ပါတယ်။အရင်တုန်းကအလုပ်တွေ조사ပြီးမိဘကိုလှုပ်ကျွေးနေရတာကြောင့်ချစ်သူလည်းထားခဲ့ချင်အောင်မရှိခဲ့ပါဘူး။တချင်းနေဖန်တီးရတဲ့အချိန်မှာတော့တချင်းနေကိုပိုအသက်ဝင်လာစေဖို့ Anonymous ကအခြေအဖက်ကိုစိတ်ဝင်စားလာပါတယ်။ရေးထားတဲ့တချင်းနေကရင်းနှက်ခန်းစားချက်တွေမှတ်ပေမယ်။တကယ့်အစ်စ်တွေချပြချင်တာကြောင့်ချစ်သူလိုချင်နေပါတယ်။ယောက်ျားလေးတပါဝရင်ခုန်နာတွေရှိခဲ့ဘူးပေမဲ့လည်းမိသားစုအတွက်ဆိုတဲ့စိတ်နဲ့စိတ်ထဲကနေဖျောက်ပြစ်ခဲ့ပါတယ်။အခုအချိန်မှာတော့ Anonymous အနေနဲ့ချစ်သူရည်စားမျိုးမရှိသေးပေမဲ့လည်းတခါတလေတော့ခုနားရရင်ခွင်လေးကိုတော့လိုချင်တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းတချင်းတွေကိုဖန်တီးနေရတာမို့သူ့ပေါ်နားလဲပေးမဲ့ချစ်သူမျိုးကိုတော့ရှာလို့မတွေ့သေးပါဘူး။ Anonymous ကသူကလိုက်ချော့ရတာမျိုးထက်ထင်းချောင်းပြုတ်ပြင်ပေးမဲ့ချစ်သူမျိုးသာလိုချင်တာဖြစ်ပါတယ်။သူ့ရဲ့အမှုပညာအလုပ်ကိုလက်ခံနားလဲပေးနိုင်ပြီးအမေလိုလမ်းပြတွင်တင်ဆုံးမထင်းချောင်းပေးနိုင်မဲ့ချစ်သူမျိုးကိုသာလက်တွဲပေါ်ဖြစ်ရွေးချယ်ချင်တာပါ။ Anonymous ကချစ်သူထားရင်အသက်အရွယ်ကိုအလေးထားပြီးရွေးချယ်နေမှာမဟုတ်ပါဘူး။ဆယ်ကျော်သက်ညီမလေးတွေမမရင်မမဟုတ်ပဲအသက်40 50ရွယ်အတီမမတွေကိုဆိုရင်လည်းကြိုက်တာပဲဖြစ်ပါတယ် Anonymous အတွက်အချစ်ဆိုတာကအသက်အရွယ်နဲ့မဆိုင်ပဲသူ့ရဲ့နေထိုင်မှုပုံစံဖြစ်တည်မှုကိုလက်ခံပေးဖို့သာလိုတာဖြစ်ပါတယ်ဒါကြောင့်မို့မိခင်တယောက်လိုနားခိုလို့ရပြီအေးစိတ်တည်ငြိမ်တဲ့အတီမမတွေဆိုလဲ Anonymous ကချစ်သူဖြစ်လက်တွဲမှာလို့ဆိုပါတယ်အခုလက်ရှိတော့ Fan တွေကသာသူ့ရဲ့အချစ်ရဆုံးချစ်သူတွေလို့သာ Anonymous ကသတ်မှတ်ထားပါတယ်ပရိသတ်တွေကတော့ Anonymous ကိုချစ်သူမထားပဲအမှုပညာအလုပ်တွေကိုသာအားစိုက်စေချင်တယ်ဆိုပြီးပြောနေကြပါတယ်။ Anonymous ကသူ့ရဲ့ပရိသတ်တွေအပေါ်မှာလည်းလေးစားချစ်ခင်ပြီးတမောထားဆက်ဆံတတ်ပါတယ်။ Anonymous ကစောင့်မြင်လာချိန်တုန်းကအင်တာဗျူးကိုတိကျမဖြစ်ဆိုတတ်တာကြောင့်လူမုံများခဲ့ပါတယ်။သူ့ရဲ့ပရိသတ်တွေကဘလို့လေးဖြစ်ဆိုတင်ကြောင်အကြံဉာဏ်နဲ့ပေးတဲ့အပေါ်မှာတိကျလိုက်နာထောင်ပြီးပြင်ခဲ့တာကြောင့်အင်တာဗျူးဖြစ်ဆိုတာတွေကအရင်နဲ့မတူပဲအရန်ကိုအဆင်ပြေလာပြီးဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ရော Anonymous ကိုချစ်သူရည်စားထားစေချင်လားဆိုတာပြောပြခဲ့ပါအောင်ရှင်။အစောတိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် Celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်။